မတ်ထက်ကတော့လေကျွန်တော်ရမမဟုတ်ပါဘူးအလူပညာတော့ကလည်းမှာရှိနေတယ်ပေါ့နော်ဟိုအလူပညာရှင်အားလုံးရဲ့ဒါရှေ့ဆောင်လမ်းပြပြီးတော့ပြောလို့ရတာပေါ့တစ်ခေတ်တစ်ခါမှာလည်းကျွန်တော်မင်းသမီးအဖြစ်တကယ်ကိုအောင်မြင်ခဲ့တယ်အခုလိုမျိုးဒါကိုယ်ကကလာစကန်ဝေးမှာဆိုရင်လည်းပေါ့နော်တကယ်ကို live save ဘယင်မာကြီးအဖြစ်အောင်မြင်နေတဲ့အတွက်ကြောင့်မို့လို့သူစီရပြီးတော့ကျွန်တော်တို့ကဒါဟိုအကြည့်ဖြစ်တယ်ဒီလာဖြစ်တယ်အဓိကတော့အမပြောချွချူလေးနဲ့ပေါ့နော်သူက item အမူအရာလေးရာစဟိုငွေရောကြော်ညာထဲမှာရှိနေတဲ့အတိုင်းလေးပဲ live ထဲမှာမြင်ရတာဟုတ်ရင်တော့ဆိုရင်တော့မှကြော်ညာဆိုရင်စကန်ပိုင်းလေးပဲမြင်ရတာအခုဆိုရင်မထက်ဟုတ်ချစ်တဲ့ပိတ်သက်တွေဆိုရင် live တစ်ခုမှဆိုရင်တော့နိုင်ရင်လည်းခြေပြီးတော့မြင်နေရတာဆိုတော့ပို့ပြီးတော့ပြောကြတာပေါ့နော်သူတို့ချစ်တဲ့လူပညာရှင်ကြီးရခါကြကျွန်တော်တို့လည်းအမားရဲ့ live video ကြီးဖြစ်ပါတယ်အဲသူ live video ကြီးမြဲခါတိုင်းမှာလည်းဟိုမတိတာလေးမတိရတာပါတာပေါ့နော်ဟုတ်မထက်ကဘာရောင်းရောင်းသူ့ကိုအားပေးကြတာပေါ့နော်ဆိုတော့ဒါသူ့ရဲ့ဟိုဆန်းလို့ပြောလို့ရတာပေါ့နော်သူကအရင်တည်းကလည်းဒီပရိသတ်ချစ်တဲ့ဆန်းကလည်းရှိပြီးသားဟိုအရင်ကျွန်တော်ငယ်ငယ်ကခင်ပါလေအတီးကြောင်ညာတစ်ခင်မှာမထက်ပါရောင်းရောင်းအများကြီးရောင်းရတယ်ပစိယပောက်ခဲ့တယ်ပေါ့နော်ဟိုအခုဒီ online sale ဖြစ်လာခါမှာလည်းအမပါရောင်းရောင်းပောက်တယ်ဆိုတာကသူ့ကိုချစ်ကြတာခုနကျွန်တော်ရှေ့မှာပြောခဲ့သူတွေပေါ့နော်ကျွန်တော်ကိုချစ်လို့ကျွန်တော်ရဲ့ရောင်းတဲ့ live sale ရစိန်တွေဝယ်အားပေးကြတယ်ဆိုတော့ပရိသတ်တွေရဲ့ဟို feedback တွေပြန်ချရသူတွေပဲမထက်ကိုချစ်တဲ့လူတွေကလည်းမထက်ပါရောင်းရောင်းသူတို့တတ်နိုင်တယ်သူတို့ကြိုက်တယ်ဟိဆိုရင်ဝယ်ကြတယ်ဆိုတာကဟိုဒီလူပညာရှင်တွေအပေါ်မှာတန်မိုးထားတဲ့ချစ်ပေးနေတဲ့ပရိသတ်တွေမေတ္တာစေတနာတွေကိုကျွန်တော်တော့မြင်ပါတယ်ခင်ဗျာကျွန်တော်နဲ့မထန်နဲ့ခင်မင်းခဲ့တဲ့ကာလတစ်လျှောက်ကဘယ်လောက်ကြာပြီလဲဆိုလို့ရှိရင်စင်လုံးမတီထန်ရဲ့တသက်လောက်တော့ရှိပြီပေါ့နော်အဲဒါဆိုစင်လုံးလေးကိုဝင်စပြီးတော့လွယ်တဲ့အချိန်မှလည်းမထက်ကကျွန်တော်အီရိုမားစီရောက်လာတယ်ကျွန်တော်အီရိုမားရဲ့ဒီ beauty spa ပေါ့နော်စပင်မြတ်တဲ့ spa မှာမထက်ကလာပြီးတော့ကိုဝင်ဆောင်တဲ့အချိန်မှလည်းသူခေါင်းနဲ့လာလျှော်တယ်ခြေသက်လက်သက်လာလုပ်ရင်းနဲ့ပေါ့နော်အဲ့လိုမျိုးခင်းခဲ့ကြတာစင်လုံးလေးဝေးပြီးတဲ့အခါမှလည်း baby mind ဆိုတဲ့ဒီ product လေးကိုပေါ့နော်မထက်ဝင်ပါပြီးတော့အိတ်မကြခင်ပါပဲရိုက်ကူခဲ့ရတယ်။အဲ့ဒီမှာလေကအလုပ်တွေစပြီးတွဲလို့ဖြစ်တာပေါ့နော်။အဲ့တော့ပြောမယ်ဆိုရင်တော့မထက်နဲ့ရင်းနှီးခဲ့တဲ့တန်းသျှောက်ကဆိုရင်တော့ဒါကျွန်တော်တို့ဆယ်နှစ်ကျော်ကျော်လောက်ရှိပြီခင်ဗျ။ပြိသက်တွေရဲ့အချစ်တော်ဖြစ်ဖို့ဆိုတာတကယ်လို့မလွယ်ပါဘူး။ဟိုလူပြောင်းလဲဆိုတော့လူတစ်ယောက်ကတစ်ယောက်ကိုချစ်ဖို့အတွက်ဆိုတာကအရန်ကိုခက်ခဲတယ်နော်။အခုကကြတော့တယောက်မကဘူးလူအများကြီးလည်းပါပြီးမှရှိရတန်ပေါင်းများစွာကပြိသက်တွေကချစ်ဖို့အချစ်ကိုရဖို့ဆိုတာလည်းမလွယ်ဘူးတဲ့အလုပ်ပါပဲ။အဲ့ဒါကြောင့်မလို့အဲပြိသက်ပေါ်မှာထားတဲ့မေတ္တာစေတနာပြိသက်တွေကိုပေးဆက်တဲ့အားထုတ်မှုတွေပေါ်မူတည်ပြီးတော့လူပညာရှင်တွေကိုဒါပြိသက်တွေပေးတဲ့နေရာလေးတစ်ခုမှာအလုံးဝယက်တည်နိုင်တယ်လို့ကျွန်တော်မြင်ပါတယ်။ဒါကြောင့်မလို့ပရိသတ်တွေရဲ့အချစ်တော်လေးဖြစ်အောင်ကျွန်တော်လည်းဆက်ပြီးတော့စူးစမ်းနေရပါတော့အခုထိလဲကျွန်တော်တို့လူပညာကာလတက်တက်တက်ရှာ9နှစ်ကျော်ကာလမှာဖြတ်တန်းလာတဲ့တခြားပါတယ်ပရိသတ်တွေကကျွန်တော်တို့ချစ်ပေးကြတယ်ကျွန်တော်လည်းပရိသတ်တွေဘုံကအမြဲတမ်းတန်ဖိုးထားတယ်ကိုပေးဆက်နိုင်တဲ့အညာကိုကူညီနေတဲ့အရာအမြဲတမ်းကူညီပေးဖြစ်တယ်အဲ့အတွက်တဦးကမေတ္တာတဦးကစေတနာဆိုတဲ့အတွက်ကြောင့်မလို့အခုချိန်ထိကျွန်တော်လည်းချစ်ပေးနေတဲ့ပရိသတ်တွေအားလုံးကိုလည်းဒီညနေကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာအစောပိုင်းတော့တော်လေးအရင်ရင်ခုန်တယ်စိတ်လှုပ်ရှားရပါတော့ဟိုလိုက်ကြီးမြင်ပြီးတော့မှမရောရရင်ရောဆိုရယ်စိတ်တော့ပူမိတာပေါ့ဒါပေမဲ့ကျွန်တော်ဒီလိုမျိုးလိုက်နဲ့မဲ့ရေသနာရောင်းမဲ့လို့ကျွန်တော်ရဲ့ page ကနေပြီးတော့တင်လိုက်တဲ့အခါမှာကျွန်တော်ချစ်ပေးနေတဲ့ပရိသတ်တွေကအမှန်ကန်မဲ့အကူစိတ်မပူနဲ့အသားစိတ်မပူနဲ့အဒီလိုဝယ်ပေးမယ်ညီမလေးတို့အမားတို့ဝယ်ပေးမယ်ဆိုပြီးတော့ပေါ့နော်အားလုံးကဝယ်ကြတယ်ဝယ်တဲ့အခါမှာလဲပေါ့နော်ဟိုသူတို့ကကျွန်တော်ကိုချစ်လို့ဝယ်ကြတာပေါ့အဲ့ခါကျတော့ပစိတွေတော့ပို့တဲ့ခါကျရင်ပေါ့ဆိုင်ရှင်တွေကပြန်ပြောပြတာဟောကိုစိန်လေးရဲ့ live မှာဝယ်ထားတာပဲရရရထားခဲ့ဆိုပြီးတော့ပစိတို့တော့မစစ်ဘူးတဲ့တခါတည်းပတ်စံတွေထုတ်ပြီးတော့ရှင်းကြတယ်ပေါ့နော်အဲ့အတွက်ယေသနာလုပ်ငန်းရှင်တွေကတော့ဘာလို့ပြောလဲဆိုတော့ကျွန်တော်ရဲ့ friend တွေကကျွန်တော်အရင်ချစ်တာပဲเนาะတဲ့ကျွန်တော်ကိုချစ်လို့သူတို့ယေသနာတွေဝယ်ပေးကြတာတဲ့အဲ့တော့ကြောင့်မို့လို့လေအခုလိုပြန်ချရတဲ့အခါမှာယင်ထဲမှာအရင်ပီတိဖြစ်ရတယ်စိန်လင်းဆိုတဲ့လူတယောက်ကိုလူပညာရှင်တယောက်ဖြစ်တာပရိသတ်တွေကတကယ်ကိုပဲအမှားကန်ပေါ့နော်သူတို့ချစ်ပေးကြတယ်သူတို့ချစ်ပေးကြလို့လေအခုလိုမျိုးဟိုတန်ဖိုးရှိတဲ့ယေသနာတွေကိုရုံရုံချင်ချင်နဲ့အဲကျွန်တော်မျက်နှာတစ်ခုလေးနဲ့ပဲပေါ့နော်ဟိုကျွန်တော်ရောင်းလို့ကျွန်တော်အားပေးစီခြင်းလို့ဆိုရယ်စိတ်နဲ့ဝယ်ပေးကြတယ်ပြပမှာရောက်နေတယ်ပြိသက်တွေဆိုရင်လည်းကျွန်တော်ရဲ့ live တွေဝင်လာပြီးတော့ဝယ်ပေးကြရတယ်အဲ့ဒါကြောင့်မလို့ဒီရင်ပြပမှာရှိနေတယ်ကျွန်တော်ရဲ့အမားကပြိသက်တွေအားလုံးကိုအများကြီးကျေးဇူးများကြီးတင်ပါတယ်အခုဒီလာမဲ့
စနေရနေကြရတယ်ကျွန်တော်နောက်ထပ်ပေါ့เนาะတင်ပြီးဝင်စီရှင်ရနာဆိုင်နဲ့ယန္တနာလေးလိုက်နေမျိုးဈေးရောက်မှုရှိပါသေးခင်ဗျာအားပေးကြပါအောင်လို့ဒီနေ့ပြောချင်ပါတယ်ခင်ဗျာအရင်တော့တော့လေလူတွေကလောင်းယန္တနာဆိုလို့ရှိရင်ဆိုင်မှာသွားကြည့်ပြီးတော့မှတည်တည်ကြကြစစ်စစ်ပေါ့ပေါ့လေးကြည့်ပြီးတော့မှဝယ်ကြရတယ်ပေါ့เนาะအခုကကျတော့ဒါကိုဗစ်လည်းဖြစ်လာတာလည်းပါတယ်ပြီးတော့ဟို online shopping ဆိုတဲ့ရည်စည်းကြောင်းအတိုင်းအများကိုတွင်ကျဲလာတယ်ပေါ့เนาะကောင်းလုံးဖုန်းသုံးတက်လာတယ်ပြီးတော့ဒီဝေပေးခြင်းမှုကလည်း online service ကနေ banking နေရာလည်းကောင်းမွန်လာတယ်အဲ့ပုံမှာအဲ user တွေပေါ့ဝယ်ယူမဲ့ customer တွေကဖုန်းနဲ့ဒီဈေးဝယ်ရတဲ့ဟာတွေကိုရှင် use လုပ်ဖြစ်လာရင်ပါလာရင်ပါလာတဲ့ခါမှာယန္တနာနဲ့ပတ်သက်ပြီးတော့အယောင်းဝယ်လုပ်တဲ့ခါမှာလည်းတကယ်ဆိုရင်တော့ဟိုတူတူကိုကိုပေါ့နော်အပြင်မှာကြည့်ပြီးတော့မှဝယ်ခြင်းညာတွေများပေမဲ့လည်းခုလိုမျိုး covid ကာလမှာဟိုလူကိုခင်လို့ဝယ်ကြတာပေါ့ကျွန်တော်ကိုခင်တယ်ကျွန်တော်ကိုချစ်တယ်ကျွန်တော်ကရောင်းပေးနေခါမှာကျွန်တော်ကိုသူကပြောတယ်အကိုကြည့်ပြီးအကို line ပေါ်မှာကြည့်ပြီးတော့အကိုတင့်တော်တယ်ဆိုရင်ဝယ်ပေးမယ်ဝယ်မယ်အဲ့လိုမျိုးပြောကြတဲ့ခါကျတော့သူတို့ရဲ့စိတ်ထဲမှာကျွန်တော်တို့ပေါ်မှာ 100% ကျွန်တော်ကိုယုံကြည်လိုက်တာပေါ့နော်ကျွန်တော်လည်းအော်ဒါဆိုရင်တော့အန်တီရအသက်ဒီရွယ်လောက်မှာဆိုလို့ရှိရင်ဒီယတနာလေးနဲ့အနည်းနဲ့လိုက်ဖက်တယ်ဒါအရင်သေးနေအနည်းနဲ့မလိုက်ဘူးသဘောတရားအဒါလေးကတော့အရင်ဟိုအရင်ထွက်အာအရင်ကောင်းတယ်ပေါ့နော်စိန်ကအဖြူအသက်ဒါမျိုးပေါ့ရွှေရလည်းထူးထူးလေးလုပ်ထားတယ်ရွှေပါမနေဘူးရွှေထူးထူးလေးပေါ့ကိုကကိုမြင်တဲ့အမြင်နဲ့ကိုတရားလေးရှင်းပြပေးတယ်အဲ့တော့သူတို့ကလည်းကျွန်တော်ကိုယုံကြည်တယ်ကျွန်တော်ကလည်းသူတို့ရဲ့ယုံကြည်မှုနဲ့တူညီတယ်ပေါ့နော်ဟိုအာမခံချက်ကိုပေးရတာပေါ့ကိုကမကောင်းတဲ့ဟာလည်းသူတို့ကိုမဝယ်ခိုင်းစီချူအဲ့တော့ကိုလည်းတကယ်ကောင်းတဲ့ဟာမျိုးတွေ့ပြီဆိုရင်တော့ဒါလေးကိုဝယ်တဲ့အကြံဉာဏ်ပေးဖြစ်ပါအဲ့တော့အပြင်မှာဝယ်ရတာထဲ online မှာဝယ်ရတဲ့ဟာအခုဆိုရင်ဒါအကုန်လုံးကပေါ့နော်ယုံကြည်ခြင်းနဲ့ဝယ်လာတာတော့ဒါကောင်းတဲ့အချက်တစ်ခုဖြစ်လာတာပေါ့ခင်ဗျာဒီမေးခွန်းလေးကတော့အရင်ကိုအမြော်လေးဆုံးပေါ့နော်ဟိုပရိသတ်တွေရဲ့အချက်တွေကိုဒီထက်ပို့ပြီးတော့မရချင်ဘူးလားရချင်တာပေါ့ဗျာဘာဖြစ်လို့ဆိုတော့အနုပညာရှင်တယောက်ဆိုတာကပရိသတ်မရှိဘဲနဲ့ရက်တီလို့မရအောင်လေကျွန်တော်ဆိုလို့ရှိရင်အခုဒီကာလ9နှစ်ကျော်အတွင်းမှာပရိသတ်အင်အားတစုလာထားပြီးပြီမဲ့လေကိုဒီထက်မကထပ်ပြီးတော့ပရိသတ်အင်အားတွေလိုအပ်ပါသေးတယ်အဲ့တော့ပရိသတ်တွေအချက်ပဲလိုချင်တယ်ကျွန်တော်ဆိုရင်ဘုရားမှာဆုတောင်းနေတော့မှာပရိသတ်တွေရဲ့ချက်ချင်းမြတ်တာပဲလိုချင်ပါတယ်ဆုတောင်းလို့အဲ့လိုဆိုတော့ကိုကပရိသတ်တွေစီကဟိုတစိုးလက်ဆောင်ပန္နာလို့မညှော်လင့်ဘူးဆိုဆိုရင်ပရိသတ်တွေကကျွန်တော်ဗာလေးလက်ဆောင်ပေးခြင်းနဲ့ဗာလေးဝယ်ပို့ပေးခြင်းနဲ့ဆိုတော့ကျွန်တော်အငြင်းတန်းတားရမပို့ပါနဲ့ဘာဖြစ်ဆိုတော့သူတို့ပတ်စံတုံးလေးမျိုးကျွန်တော်အတွက်ကမြတ်တာတရားပဲလိုအပ်တယ်ကျွန်တော်ကိုချစ်ပေးကျွန်တော်ကိုဒီထက်ပို့ပြီးတော့အားပေးအငြင်းတန်းအားပေးနိုင်မယ်ဆိုရင်ဒါကျွန်တော်အတွက်ကလုံလောက်ပြီပေါ့နော်သူတို့အဲ့ဒီကနေပတ်စံတွေကုန်ပြီးတော့လက်ဆောင်တွေဝယ်ပြီးတော့ပို့ပေးတာမျိုးတွေလုပ်ပေးမယ်ဆိုရင်တော့ကျွန်တော်အရင်အားနာမိတယ်အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့အမျော်လင့်ဆုံးကျွန်တော်အဖြစ်ချင်းဆုံးဇာနာဆိုရင်တော့ပရိသတ်တွေချစ်ပေးတဲ့အချက်တွေကိုပဲအများအားထာဝရချစ်ပေးကြပါလို့ဒီနေရာနေထပ်ပြီးတော့77ပရိသတ်ကြီးကိုကျွန်တော်ဒီနေရာနေထပ်ပြီးတော့ပြောဆင်ပါတယ်စိတ်လုံးဒီထက်မကပို့ပြီးတော့ချစ်ပေးပါကျွန်တော်ဒီမှာကပို့မှုပြီးတော့လူပညာရေးသွေးပြေးသွားတဲ့ပရိသတ်တွေအားပေးရချင်တဲ့အဆိုရှင်တော်တယောက်ဖြစ်အောင်ဆိုတော့တယောက်ဖြစ်ဆက်ပြီးတော့ကြိုးစားတော့ပါမယ်ခင်ဗျာကျေးဇူးများတင်ပါတယ်